ညနာစီပြန်ကြလားအမေကလည်းထိုင်တနေကုန်မုံမုံလေးနဲ့လှနေခြင်းနဲ့ဟုတ်တနခါနဲ့ဆေးဘက်ဝင်ပန်းအစီအနစ်များပါဝင်လို့အစီပြန်ဆွံ့ပြွေးပြီးမုံမုံညံ့ညံ့လေးလှနေစေမယ်မာဆူရီတနခါပေါ်ဒရီမက်တ်မာရှင်မာဆူရီကျွန်တော်ဒုတိယအခွေပေါ့နော်ဒီအခွေလုံနေတယ်ဒုတိယအခွေလုံနေရဆိုတာဒီတချင်းက၅ခုလောက်ပဲပြီးသေးရပေါ့ဒါပေမဲ့အဲဒီတခြား show ပွဲတွေကိုအဲ event တွေကိုကျွန်တော်နားပြီးတော့ဒီဘက်ကိုကျွန်တော်အခြေပေးပတ်လို့ဆွဲပတ်ထားပါတယ်ဒီ seller ဘိုင်းလောက်ကိုတခြားပွဲရောနားပြီးတော့အဲခွေဘက်ကိုလှည့်မယ်လို့ဆွဲပတ်ထားပါတယ်ဟုတ်17လဘိုင်းကျွန်တော်တို့ပါ17ပေါ့17ပေါ့ဟုတ် Stella 7ရောက်တာပေါ့နော်အဲကျွန်တော်တို့ကအဲကျွန်တော်ကဒီ rock theme မှာဒီအဲ generation အစ်စ်လို့ပြောလို့ရတာပေါ့နော်ဟုတ်ကြအဲကျွန်တော်အဲ့အနေနဲ့ပါပြတာပါเนาะဟုတ်ကြဦးကြီးကိုလည်းပါတယ်အဲဦးကြီးကိုရောဦးကြီးပေါင်းပေါင်းပြီးလို့ရှင်ကိုကြာကိုဝေလာပြီးလို့ရှင်ကိုရေမောဒီနိုဗန်2ဟုတ်ကဲ့ကိုပါတယ်ဆိုတော့ဒီတော့ဒီချက်အင်းနဲ့ဆိုရမှာဆိုကြတော့ပြောပါတယ်ကျွန်တော်လည်းအဲ့ပွဲအတွက်က ready ရတော့မဖြစ်သေးဘူးလင်းနဲ့လူသေးရလေတော့ပြင်ဆင်အောင်ပဲဟုတ်လူလေးတွေကလည်းဆိုကြတော့ဘယ်လိုပြောမလဲကျွန်တော်ပွဲတခြားပွဲဟိုဖြစ်နေတာဆိုဒီလေးကလူပွဲ event တွေအများကြီးရှည်ဆိုကြတော့အဲ့ပွဲဘက်ကိုလှည့်နေရတာဆိုကြတော့အချင်းတိုက်တာပါညာအဲ့လိုမျိုးမရှိသေးဘူးပေါ့နော်အဲ့အဲ့ဒါလေးပါပဲကျန်တဲ့ဟာဟိုမှာဖြစ်ပါတယ်အဲကျွန်တော်ကအဲဒိုင်ယက်ဖန်နဲ့ပဲကျွန်တော်ကသွားနေတာတော့ကြာရေးပေါ့နော်ဟိုကြောင့်ဒိုင်ယက်ဖန်လေးကတော့နည်းနည်းလေးအဲ့လိုများလာရောဒါများလာတဲ့အပေါ်မှာမှဒီ FG မှာကဘာလို့ပြောဒီတင်ဆက်မှုအကောင့်တော့ကြတော့ဒီပြည်သူလူထုတိသွားတယ်ဆိုကြအောင်အောင်ဆိုင်မိတယ်လို့ပဲကျွန်တော်ထင်ပါတယ်ကျွန်တော်ကပြောမလဲလူများရှိရနေရအောင်ကျွန်တော်သွားရတာအဆင်မပြေဘူးဆိုကြအခုကအဲ့လိုဖြစ်တယ်ဆိုကြနည်းနည်းကိုယ့်အတွက်ဒါလည်းအတွေ့အကြုံတစ်ခုပါပဲအခုလည်းနည်းနည်းတော့အစဉ်းစားရနေပါပဲမိုးမခခံစားချက်ကတော့ရှိပါတယ်ဒီကျွန်တော်ကြိုးရုံးခံခဲ့တဲ့အကြောင်းတွေကိုကျွန်တော်ကုံအလုံးဒီခံစားချက်တိုင်းရေးထားရဆိုကြတော့အဲဆောရရဲ့ယုံကြည်ရည်ဒီရှင်းပေါ်မှာအဲပြိတ္တတွေနည်းနည်းတော့ဟိုပါဖြစ်မယ်ပေါ့နော်အဲညှိတွယ်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဒါမဲ့ချိန်တော်တော်စောင့်ခဲ့ရတာပေါ့နော်ကျွန်တော်ဒုတိယခွေလုံနေတယ်ပေါ့နော်ပွဲတွေလည်းအများကြီးလုံတယ်ကျွန်တော်တခြား person နဲ့ကျွန်တော်ဘာမှမရှိတော့ဘူးကျွန်တော်အခုအဲရှိခဲ့ဟာတွေလည်းအဲပြိတ္တအနေနဲ့အထင်လွဲမှားမှုလို့ပဲကျွန်တော်ထင်ပါတယ်ဆောကြတော့ကျွန်တော်အနေနဲ့ဘာမှအဲပြိတ္တကိုကျွန်တော်အမှုပညာလုပ်ငန်းဆက်လုပ်ဖို့ပဲကျွန်တော်အဲပြောမလဲဟိုပြောမလဲခရစ်ပေးပါလေကျွန်တော်ဆက်ယူသွားပါမယ်လို့ပြောချင်ပါတယ်